target. Tamache. Kayi daima, tamache, banai, shibare. Tandaya, kayi isonga, neban, pipare. Tandaya, kayi dwari ye. Ato, joba mu, doin sanda dwejang. Bandai yaku, kayi ni awe dwe, shila yabare. Nibanga, nyalanga dwaya de yaba. Kalanga dwayin, tandaya atata, bani yabare. Nibang kayi, wini yabare. Tandaya asa, bamale tibu, chita langu, kabajayang lanang de, goji de pima jiga. Dwashada, the danshi ja, niyade pima tata, kondwade. Mayauke babu. Tandaya ga, asa mati, so mushiang, shilia lomade. Yasa piaga, tandaya asa mashi bulu, mapio babu. Matina in bulu, eh, pio bade. Maluja poda yango, a jo mashi de a lo, malone. Dari shani lo, loba, doda, moha, kena mahopu. A ye jiraga, kana ma, long yang nide, kilida, a pumidu, nye e bube. A nye boane lo, a jo mashi bulu, hodo mubade. ကိုစိတ်ကိုစိတ်ကိုကြောင့်ကိုတိရပါတယ်ငါဘာဖြစ်နေတာလဲလောဘစိတ်ဖြစ်နေတာလားဆိုတဲ့စိတ်အမြဲတတိကတ်နေရပါတယ်လောဘရှိရင်ဒေါသရောက်လာမှာပါပဲလောဘကင်းတဲ့အလုပ်ဖြစ်မှငြင်းအေးရပါတယ်ရှေလျားတဲ့တန်တရားကြီးတွေမှာနေလာခဲ့တာဘဝတွေထက်နေပါပြီဖျားပွင့်လို့သာတိခဲ့ရတယ်တန်တရားဖေကဆမတိတာကဆပါတယ်တန်တရားဖေမှာဆုံးအတိညာမှာဆုံးပါတယ် တရားရှာရင်ကိုမှတွေ့ပါတယ်ခန္ဓာမှရှာရပါတယ်မြတ်စွာဘုရားကတရားဝင်ရတွေကိုကဲ့ချွတ်ခြင်းလို့တစ္ဆာ၄ပါးမြတ်တရားအမှန်ကိုသိဖို့ပွင့်လာပါခင်္ဃာဝါလူသဲစုမကဖျားရှင်မောင်များစွာပွင့်တော်မူပြီးခဲ့ပါပြီကြွတန်းမဝင်နိုင်ခဲ့ပဲကြံခဲ့တယ်အခုထိမိုက်တုံးမှားတုံးအမှောင်ကျနေရတုံးပါတရားအတိရလို့အခုသိရပြီဆိုတော့ ရထားခဲ့တဲ့သာသနာတန်ဖိုးရှိအောင်ကိုရောက်တဲ့အသက်မငယ်တော့ပါဘူးရထားတဲ့ခန္ဓာနဲ့အားထုတ်ကြရမှာပါအချိန်တွေမကြံတော့ပါဘူးနောင်ဘဝဖယ်ရောက်မှန်တေချာမသိပါကြောက်စိတ်နဲ့ကျင့်ရပါတယ်အိုနာသေးခန္ဓာအပြစ်တွေရမှာကြောက်ရပါတယ်မသေးခင်နေဖို့ရဲ့အတွက်နေလို့အပူပါပဲမသေးခင်အထိမသေးမချင်းကျင့်နေရတဲ့တရားပါ မရဏနောက်တရိပွားပြီးကံပေးလို့အသက်ရှင်သမျှအသိစိတ်မြဲနေတုန်းမှာအသေးမအူးခင်ညံဦးအောင်ကြိုးစားအားခဲအကျင့်တရားနဲ့အားထုတ်သွားရပါတယ်ဒါနသီလဘာဝနာတရားတွေနဲ့ပဲဘဝတလျှောက်လုံးပေါ်ပြူလာခဲ့ရတယ်ပထမအရွယ်ဒုတိယအရွယ်လွန်လို့အိုရွယ်ရဲ့ဇရာတွင်ချင်းတွင်ဝင်ရောက်လာခဲ့ပြီးဖျားကတရားကိုမြင်ရင် ငါဖျားကိုမြင်တာနဲ့အတူတူပဲလို့ဟောခဲ့တာမို့ကိုလျှောက်တဲ့လမ်းကဖျားဟောတရားနဲ့ညီရဲ့လားလမ်းမှန်ဟုတ်ရဲ့လားလို့တေတေချာချာစမ်းစစ်ပြီးလမ်းမှန်ပေါ်ခြေချပြစ်အောင်ကျင့်ရတယ်လမ်းမှန်ပေါ်ရဲရဲကြီးရှောက်ဝင်ရပါတယ်မှားမှချမ်းသာရမယ်ဆိုရင်စွန့်လွတ်ပြရပါတယ်တန်တရားတခကြီးလုံးပါသွားမယ်မကောင်းမှုကိုတဘဝစာနဲ့မလဲရပါဘူး ဒီဘဝလဲကောင်းဘဝတိုင်းကောင်းတဲ့ကောင်းမှုတွေနဲ့ကြိုးစားနေသွားကြရပါမယ်။မေကစာပြီးတစ်ချိန်လုံးကြိုးစားကြရတာ။မွေးစားကမလှုပ်မရှက်နေရာကအာယူဝန်လျာမှောက်လေးဘက်တွားထိုင်တက်လာတဲ့ထက်တက်လာတဲ့အဆက်ဆက်ကြိုးစားကြရပြီးပညာတွေစီးပူးရတော့လဲအပတ်တကုတ်ကြိုးစားနေရတာပါပဲ။ အရွယ်ရောက်လို့ဥစ္စာရှာရတော့လဲကာယအာညာနာအာတွေစိုက်ထုတ်ပြီးရှားဖွေးစုဆောင်မိသားစုအတွက်ထူမှတ်ရည်ကြဖို့ကြိုးစားရတာပါပဲဘဝတလျှောက်လုံးအေးလွှားကြိုးစားပန်းစားနေသွားကြရတယ်အသက်အရွယ်ကြီးတော့မခိုင်မာတဲ့ကိုယ်ကာယကြောင့်နားကြရတယ်စိတ်သွားတိုင်းကိုမပါနိုင်ချိနဲ့အားနဲ့လာပါပြီငယ်စိတ်လိုနုပြိုကိုကိုကိုအိုအောင်မထားနိုင်ဘူးဆိုပေမဲ့ တဘာဝတရားကြီးကိုဘယ်သူမှလှည့်စားလို့မရပါဘူးအမှားတွေမပါအောင်နေရတယ်ရွေးချယ်မှုမှန်မှဆက်ရမယ်ဘဝအကြောင်းကောင်းတာတွေပါသွားမှာပါငါမရှိငါမပိုင်ငါနဲ့မဆိုင်ငါတဘောမဟုတ်တက္ကရာဒိဋ္ဌိဖြုတ်ခန္ဓာမမြဲခြင်းသေခြင်းအပြည့်တွေမြင်တော့တတ္တတဒိဋ္ဌိမြင်ရပါတယ်
ဘဝတွေပြန်ဖြစ်ပြန်ရနေကြတော့အဖြစ်တွေပြန်ရနေတဲ့ဥစ္စေတဒိဋ္ဌိကိုလည်းသိသွားပါတယ်အကြောင်းကောင်းမှအကျိုးကောင်းကြပါတယ်အချိန်တွေကကိုယ်အကျဆောင်မနေပါဘူးအိုတတ်တဲ့နာတတ်တဲ့တဘာဝကဘယ်မလိုက်တတ်ပါဘူးကောင်းမှုတွေတပွေးတစ်ပိုက်ကြီးပဲဆိုတာနဲ့မပြည့်စုံပါဝိပဿနာအကျင့်ပါမှလုံခြုံတဲ့ကောင်းမှုအစင့်အမှန်ရကြပါတယ် ကုံသွားတဲ့အချိန်နဲ့ပြန်မရပါဘူးကြာသွားတဲ့ဥရွေရဲ့စရာကလည်းမနှုတ်ပြူလာတော့ပါဘူးထွေးပြီးသားတွေဘယ်သူမှနှမျောတတမလို့ကျင်ကြတော့ပါကားပြီးနောက်ကကြံခဲ့တဲ့ဖုံဖုံတွေကိုဘယ်သူကလွမ်းဆွဆွဲလန်းနေမလဲအတိတရားနဲ့ရှေ့ကိုပဲဆက်နေရတာပါဆွဲလန်းစိတ်တွေရှိမနေတဲ့စိတ်ကတန့်ရှင်းတယ်ပေါ့ပါတယ်ဆွဲလန်းဥပါဒံမရှိတော့တဏှာမတွေတော့ပါဘူး ဖရာတရားတန်ခါကိုယုံကြည်သဒ္ဓါစိတ်နဲ့ယုံမှားတန်တရားမရှိကိုယ်ကိုယ်စိတ်ကြရပါတယ်ဒါနာပြုသင်္လားစီကြအောင်စောက်တည်မေတ္တာဘာဝနာပွားများနေကြရပါတယ်မမြဲခြင်းဖြစ်ပျက်တွေမြင်တော့အနိစ္စဒုက္ခအနတ္တရှုပွားကြရတယ်အကျင့်အားထုတ်မှုတရားရှိမှကောင်းမှုတွေကခိုင်နေပါတယ်နိဗ္ဗာန်ရောက်ကြောင်းအထိအစွမ်းထက်ပါတယ် နိဗ္ဗာန်ရောက်ကြောင်းအကျင့်မကျင့်သမျှဖလုတ်တင်းမတည်ငြိမ်တဲ့ဘဝတွေပဲရပြီးနေသွားကြရတယ်။ကောင်းတဲ့ဘဝတွေလူဆိုးလူမိုက်ဘဝတွေဆင်းရဲတဲ့ဘဝချမ်းသာတဲ့ဘဝတိရစ္ဆာန်မျိုးစုံစုံအောင်ဖြစ်ခဲ့ကြရဘူးတဲ့မဖြစ်တဲ့ဘဝမရှိကြပါဘူး။အတုပအင်ကပင့်ရင်မကြွားကျင်တဲ့ယဟန်ကိုမြတ်စွာဘုရားကမသေးဘူးတဲ့နေရာမှာစွမ်းစားရမယ်ဆိုတော့ဇန်နဲ့ကြွပြီးလိုက်ရှာတာနောက်
ဒီနေရာမှာငါမသေးခဲ့ဘူးဆိုပြီးဆွမ်းစားခဲ့တယ်ဆွမ်းစားပြီးတော့တမဟုတ်ချင်းနေဆောင်သွားတယ်ဆမ်းမဆားရမှာဆိုလို့ဖျားကတကိုးတော့နဲ့နေမဆောင်အောင်တားခတ်ထားခဲ့တယ်ဖျားကဒီနေရာမှာကြောက်ဆောင်နှစ်ခုကြာညက်ပြီးတင်သေးခဲ့ဘူးတယ်ပြောပြတယ်ယဟန်လည်းတရားရသွားတယ်ဘဝရတာတွေများလို့မသေးဘူးတဲ့နေရာမရှိပါဘူး ဖျားရှင်ကိုရောမြတ်လဲငုံမင်းခြင်းမင်းဥတော်မင်းမြောက်မင်းဆင်မင်းယုံမင်းငရက်မင်းချင်းတိမင်းစတဲ့တလိษံမျိုးစုံဘဝတွေလဲရခဲ့ကြတယ်ဇတောတရားကိုတရားဟောတော့ကိန်းနယီကိန်းနယာဘဝမှာတညာဝေးတာရပောင်းခွနရွာရာဥဆွေးတော့ကရောက်ရတဲ့ဆွေးလန်းချင်းမြတ်နိုးမှုတွေကိုလဲပြောပြခဲ့တယ်မျက်ရည်တွေသမုဒ္ဒရာမကငိုခဲ့ရတာကိုလဲဟောပြခဲ့တယ်တန်တရား အပ္ပညာစွာလဲနေသမျှရနေရတဲ့ဘဝတွေပါမြတ်ဖျားကဒီဘဝနောက်ဆုံးဘဝခန္ဓာရခြင်းပဲလို့ဟောတော်မူခဲ့ပါတယ်ဘဝခန္ဓာပြန်မရတော့တဲ့ဝိပဿနာအကျင့်မြတ်ကိုကြိုးစားကျင့်ကြရပါတယ်ခန္ဓာ၅ပါးရဲ့အပြစ်တွေသိတော့ခန္ဓာမလိုခြင်းတော့တာပါခန္ဓာမရကြောင်းကျင့်တော့ခန္ဓာပြန်မရတော့ပါခန္ဓာကဆင်းရဲခြင်းအမှန်ဒုက္ခသစ္စာဖြစ်ပါတယ် ဒုက္ခကိုနားလည်သိမြင်အောင်ရှုကျင့်ရပါတယ်ဒုက္ခဖြစ်ကြောင်းတရားကသမုဒယသစ္စာပယ်တတ်ရတဲ့တရားဆိုတာသိသွားပါတယ်ကိလေသာကာမဂုဏ်ဆွဲလန်းဥပါဒံသမုဒယသစ္စာအကြောင်းကြောင့်ဒုက္ခတွေရကြပါတယ်ပယ်တတ်ရတဲ့တရားပါတရားကျင့်ဖို့တရားထိုင်ရင်လည်းဒုက္ခကနှိပ်စက်တယ်နားရဲကျင်တဲ့အောင့်နဲ့ဆူးတဲ့ရားတယ်လှုပ်ချင်ပြင်ရင်ရိုးရိုးရွားတာနေမထိထိုင်မသာ စိတ်တွေဆက်ဆက်ခါဖြစ်နေရတယ်ဝေဒနာတွေအမျိုးမျိုးပေါ်ပြနေတယ်ဝေဒနာဝေဒနာခန္ဓာဖြစ်ပါတယ်တရားတွေဖြစ်ပါတယ်တရားကလာပါရှုပါပြနေပါတယ်အကာလီကောအချိန်နေရာမရွေးပါဘူးယုတ်နံသင်္ခါရဓမ္မတွေကိုရှုရပါတယ်နာတာကယုတ်နာတယ်လို့သိတဲ့စိတ်ကနံဖြစ်ပါတယ်ယုတ်ပေါ်မှာနာတယ်အောင့်နေကြက်တယ်အမျိုးမျိုးပြောင်းပြနေတယ် ရုပ်ကပြောင်းလဲဖောက်ပြန်တတ်တဲ့သဘောရှိတယ်ခိုင်မြဲမနေဘူးနာတယ်တအားနာတယ်ရော့သွားတယ်ဖြစ်ပြီးပြတ်သွားတယ်တဘာဝတွေကိုသိလာရတယ်နာတာရှုရင်ရုပ်ရဲ့ဖြစ်ပျက်တွေတရစက်ဖြစ်နေတာတန်တတိတဆက်သိမအုပ်တာကိုသိလာရတယ်ဖြစ်ချင်းပြတ်ချင်းတွေရှုမြင်တာများတော့အပြက်တွေပဲမြင်လာတယ်တခဏဖြစ်တခဏပြတ်တွေဖြစ်ပါတယ်အပြက်တွေမြင်လာတော့ ကာနာတန်တန်ကြေးပြောက်သွားပါတယ်ယုံနံခန္ဓာကြီးရဲ့အယိုးစုကနေအမှုံအဖွာအထိရှုကျင်ရပါတယ်အမှုံလေးတမှုံဟာလည်းယုံနံဖြစ်ပျက်ပါပဲ
Among a yoke the yan, this they can, among low a me coraga, then ya canna. Mamie, Juba, Ato Niadaga, then cara canna, like the be needed when ya ne canna. Cananga vas aloha, doodoo pit doodoo, ya bade. Molin like mocho like, succulate some ya, mean dan needed, then kayaga, nyana the light, peeling cheer that piensin, chep yoke a low doa, need I, Juba, singing, niade the yaba. When you are canna, Yona, say John, we like the light. Auto a nation, tattle, pinny yaddy. We bat the na shooting ye, the mardi gong yabare, the matta, the mardi machiao, sun lunch in it, red arjingo, quercha sounding the yabade. The dish yaddy, the mardi go, sound show yabade. We bat the na, the mardi pima. The ma making pity, the ma the deep, the mardi making pimaba. Aria bow may be a net a gin net, the mardi two down there, say Tadwa yabade. A daytan net, a chain man, a chain mat. Tying, bogown mardi. Yaswa payaye, baramido, say bama. A daytan barami, babade. Go a gin me a gule, daytan be die. This are so nine mardi. Putuzin, yo yo a gin net, barami say bago, ginlu yabade. The yu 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 juza gindwa yaraba. We do not consider the boba, consider ale, memie, chippy, piabare, chippy needle, memiera, tila yabare. Nessa payaga, lure canzalu, menin jambu hobare. Canzamu machiang, tea jing, yea jingu, do yabare. Mujo kale, a yue yabido, mulada, a sin. The sin be the sin, a leda, a tedda, near the day, near la jada. The ya jingale, jinging, he's a name, manye. The ya a thing yabinya, jinja la jabade. Ubeka the ya shooting be with an ari mapo out, jinang be so yin do, yin yin say sick. The ya tangently, ya do abade. The ya a jin, below say ting nine the legado, good the ya go shoot, go say go, say yabade. Say so to the go, not ting nine now, below ting nine lay, maintain low nine lay. Lojene loba tani dala. Matave lilu shu naila. Mama yuin yade du, sik chenda basi. Yoda basi sure singe. Sanjotala, dopa, dota, sikri, tate the la. Sik singe mugu, kubada, gobe, sisi, yabare. The chad yoga, mama gang jang bione, the boja the la, loba sik deni daba. Gang jang bione lu shi yin, loba dede. Macong Jong Bureau, a kayaket, Najin Doda twit. Say a new the yat, a chain and yat, Sydney, my loba doda, singing ye. Ubeka bu de ya, genu ya bade. A tedan on de janda, takatu binya, sibu ya umaba. A janza gili dari, bet that day. We batana, a jingani, sabi, a lessa, a nuza gili dari, a tea, bet that neja ya umaba. A new the ya gili da, simbuga. Mepo, nyanti, joza ni yabade. Neba nyan yare, yahanda pima, gilita, sinje doaraba. Anuta ya, the moody ya, tea baby, nunyande, sing along gong, a jimmy pite, nyasa payaye, the yaro mia jigo. A summit yet, a jimmy yape, do dope, sinjin, don't that. Jin doayin, the ya tangya ya alba, neba nkayi, ni doaya alba.